ဟိုရင်เนี่ยလည်းခင်နေပေါ့เนาะအဟိုခင်လဲခင်ရွေးရဲ့ product တွေကိုသူ့လက်ဆောင်ပေးရလက်ဆောင်ပြီးတော့လူတိုင်းကတော့တအူးစီစနာတအူးမြတ်တာပေါ့เนาะအဲသူ့ကိုလက်ဆောင်ပေးလိုက်တဲ့အချိန်မှာဒီဒီဟာလေးကိုသူတုံးချီအရမ်းကြိုက်တယ်ကြိုက်လိုက်ကြိုက်တော့သူကအပုံလေးတင်ပေးရအတင်ပေးပြီးတော့မှအခုအမတီဖုန်းမှာလည်းသူတအားတွေပေါက်ပြီးတော့ပြောင်းမောင်ပုံးမောင်ပုံးတွေဖြစ်သွားတာပေါ့เนาะအဲ့တော့ကိ
ဒီမှာကျွန်တော်တို့ရဲ့အချိန်မှာဒီဖန်ပြန်ပြီးတော့ကျေးဇူးပြန်ဆက်တဲ့အနေနဲ့ဒီမောင်နှမတွေကိုပြန်ခေါ်အသုံးပြသွားတာပေါ့ကြော်ညာလေးကလည်းအရန်ပေါက်တယ်ဘရိတ်သက်အပေးမှုလည်းရမ်းရတယ်တချင်းရေးပေးတဲ့ကိုဟဲလေးကလည်းတကယ်ကိုမှစေတနာပါပါနဲ့ရေးပေးထားတယ်နှွေးရဲ့ဟိုတချင်းလေးကိုမလွမ်းလောက်ပါဘူးတချင်းလေးကိုမိုက်စားရိုက်ပေးထားတယ်ဒရိုက်တာဗီဗီယန်ကလည်းတိကျလေးလုပ်ပေးထ
ဟုတ်နွေးကြရလေအမှန်တိုင်းပြောလို့ရှိရင်ဒီလာပေါ့နော်ဒီလာမှာလှုပ်ချင်တာဟိုကိုကဒီကကိုမွေးလာလေးဖြစ်တယ်ပေါ့နော်အလှူလေးလဲစတိုက်လုံနေတဲ့ခါကျတော့ဒါပေမဲ့နွေးသွားဝဲမဲ့ကြောင်းက18မိုင်3ဖာလုံးဆရာလေးပေါ့နော်အပြာကတာဓမ္မဝိပဿနာကျောင်းစီကံအရင်ကြီးတယ်အဲတီချာမက်ဒီတေးရှင်းလုပ်ရတဲ့ဟာလေးပေါ့အဲဆရာလေးနဲ့ဖုန်းဆက်ပြီးတော့ပြောတဲ့ခါမှာဆရာလေးတို့လည်းအဆင်ပြေမဲ့ရက်ကလေးပေါ့နော်အဲ့ဒါနဲ့2လပိုင်းနဲ့ကိုဖြစ်သွားတယ်2လပိုင်း second week လောက်မှာတော့ဖြစ်ဖို့များရှင်ဟုတ်နွေရတော့9ရက်လောက်တော့မှန်းထားရပေါ့နော်မိမိကလည်းအဲ့ဒါနွေရယောဂီဝတ်ချင်တယ်ဆိုတော့မိမိကလည်းသူလည်းတိလရှင်ဝတ်ချင်တယ်ဆိုတော့အဲ့ဒါအသားမိမိရောက်ပေါ့နော်ဟုတ်ပြောနွေရလေအဲ့ဒီအဲ့ကြောင်းပါလေဆရာလေးရဲ့ဝိပဿနာတင်တဲ့ဟာတွေကိုရမ်းကြိုက်တယ်ဘာလို့လဲဆိုတော့နွေလူဘိန်းနားလေပေါ့နော်ဆရာလေးပြောတာကိုကြည့်လို့မှဟုတ်ဝတ်ချင်လိုက်တာဆိုပြီးတော့ဖြစ်ခဲ့တယ်အဲ့ဒါကစိတ်ကူးကကြတော့လွန်ခဲ့သော6လလောက်တည်းကဖြစ်ခဲ့ရပါပေါ့နော်ဒါပေမဲ့အเจ้าကမတိုက်ဆိုင်ဘူးပေါ့နော်ပြီးတော့ယောဂါတွေနဲ့ဘာတွေနဲ့ဆိုတော့လည်းအဲ့အဲ့လေကူမွေးလာလေးမှဝတ်မယ်ပေါ့နော်နှစ်လပိုင်းပေါ့တံဝေကတအားနင်းနေသေးပါတယ်တံဝေကကိုကြော်လွန်ပြီးတော့မှတရားဆိုတာရတာပေါ့နော်တံဝေကအရန်ရပြီးတော့မှတရားဘက်ကိုကူးတယ်ဖြစ်တဲ့တော့ကြောင့်မလို့အဲကို့အနေနဲ့ကတံဝေကလည်းနင်းနေသေးရဲ့လို့ခံစားရသေးတယ်ဟိုအစွဲလန်းနေကိုဖြတ်နိုင်သေးဘူးပေါ့နော်စွဲလန်းဆိုတာတစ်ခုနှွေးမှာဖြစ်ချင်တဲ့ဆန္ဒလေးညီမလေးကိုခုနကပြလိုက်တယ်လို့ပေါ့နော်အဲ့ဒါလေးတွေကရှိနေသေးတယ်အဲဒီလိုမျိုးလေးဆန္ဒလေးပြေဝသွားရင်တော့အဲစကားတော့ကောင်းအောင်မပြောပါဘူးဟုတ်ကဲ့ပါနှွေးကိုချစ်ခင်စွာနဲ့အမြဲလိုလိုအားပေးကြတဲ့ခုနှစ်နှစ်ချင်းနဲ့ခုနှစ်ရဲ့တာသမီကွာသူဘာသာပေါင်းကျေးဇူးရှင်ပရိသတ်ကြီးအပေါင်းအားလုံး BNB ကိုဝယ်ယူသုံးဆကြသော customer အားလုံးလည်းစိတ်ချမ်းသာခြင်းကိုကြီးကျမ်းမာခြင်းနဲ့ပြည့်စုံကြပါစေ။နေ့စဉ်မြန်ငွေဝင်ကျမ်းမာပျော်ရွှင်ပါစေရှင့်။